ဒီအာမုမြင်နာမှုရဲ့ဘုရားတို့ခန္ဓာမူရိုက်တာနေရာငါးပါးတရားလုံးစုံကိုအကုန်စင်သိမြင်နာမှုသောဘုံတော်၆ပါးနဲ့ပြည့်စုံနာမှုသောထုံမြတ်စွာဘုရားသခင်သည်ကုသိုလ်ကံအကုသိုလ်ကံတို့၏အကျိုးပေးဖို့ကိုဝေဘာဟောပြရာဖြစ်သောကြောင့်သုလကံမဝိပင်္ဂမြည်သော သောတံတရားဒေသနာတော်ကိုအဘယ်ရည်ရည်တာနိုင်ဘယ်ပုဂ္ဂိုလ်ကိုအကြောင်းပြုပြီးဘယ်သောသောအထုပ္ပတိကြောင့်ဟောကြားတော်မူခဲ့ပါသနည်းငါရှင်သာဝတိမြည်ရရဝေသောတိအာပုဏ္ဏဤသာသူပါလူလင်ကိုအကြောင်းပြုပြီးဟောကြားတော်မူအပ္ပါတိ သာဝတိပြည်မွန်စေတဝန်ကြောင်းရ၌ခေအောင်မွေလျောနေတော်မူလသောအခါဒေါတိယပုဏ္ဏဤသာသူပါလူလင်သည်သဗ္ဗေညုပြသဖျားရှိရာယတုချင်းကပြည်လင်ဂောနုခောဘောဂောဓမ္မဟိတုကောပစ္စယောယေနမနုဿာနံဧဝသတံမနုဿာဘူတာနံဒိဋ္ဌံတိနာပဏိတတာသာရှိသည်ဖြင့် ဘုရားရှင်ကြီးတော်ဓမ္မအကျဉ်းသို့သောအကြောင်းကြောင့်လူဖြစ်ကြကုန်သောတတ္တဝါတို့ချင်းအတူတူဖြစ်ကြပါလျက်အယုံအမြတ်တို့သည်ထင်ရှားစွာတွေ့မြင်ရပါသည်ဘုရားရှင်ကြီးတော်ဓမ္မအသက်တူသောတတ္တဝါတို့လည်းရှိကြပါသည်အသက်ရှိသောတတ္တဝါတို့ကိုလည်းမြင်ရပါသည် အနာမြသောသတ္တဝါတို့ကိုလည်းမြင်ရပါသည်အနာနီးသောသတ္တဝါတို့ကိုလည်းမြင်ရပါသည်အစင်းမလာသောသတ္တဝါတို့ကိုလည်းမြင်ရပါသည်အစင်းလာသောသတ္တဝါတို့ကိုလည်းမြင်ရပါသည်တကုအရှင်ဝါနိဗ္ဗာန်အချံယံနိဗ္ဗာန်သောသတ္တဝါတို့ကိုလည်းမြင်ရပါသည်တကုအရှင်ဝါအချံယံများပြားသောသတ္တဝါတို့ကိုလည်းမြင်ရပါသည် စည်းစိမ်ဥစ္စာနိဗ္ဗာန်သောတတ္တဝါတို့ကိုလည်းမြင်ရပါသည်စည်းစိမ်ဥစ္စာများပြားသောတတ္တဝါတို့ကိုလည်းမြင်ရပါသည်ယုံညာသောအမျိုးအမျိုး၌ဖြစ်သောတတ္တဝါတို့ကိုလည်းမြင်ရပါသည်မြတ်သောအမျိုး၌ဖြစ်သောတတ္တဝါတို့ကိုလည်းမြင်ရပါသည်ပညာနိဗ္ဗာန်သောလူတတ္တဝါတို့ကိုလည်းမြင်ရပါသည်ပညာကြီးမားသောလူတတ္တဝါတို့ကိုလည်းမြင်ရပါသည် ဘုရားရှင်ကြီးဂေါတမအကျဉ်သို့သောအကြောင်းကြောင့်လူလူချင်းမတူတူဖြစ်ပါလျက်အယုတ်အမြအားဖြင့်ဝေပြား၍နေသည်တို့ကိုမြင်ရပါကုန်သည်ထို့သို့လူလူချင်းအတူတူဖြစ်ပါလျက်အယုတ်အမြအားဖြင့်ဝေပြားချမ်းသာခြင်းဤဇဏကအကြောင်းဥပါဌာမကအကြောင်းငါဘယ်ပါနည်းဟု 14ရံတော်ပြသနာတို့ကိုသာဗေညုမြတ်စွာဘုရားအားလျောက်ထားမိမြန်ခဲ့ပါသည်ဤသို့သောရိယာပုဏ္ဏဤသာသုဘာလူလင်မေးလျောက်ခြင်းတည်းဟုသောအထုပ္ပကြောင့်ဤသုလကမ္မဝိပင်္ဂသုတ္တံဒေသနာတော်မြတ်ကို သာဗေညုမြတ်စွာဘုရားဟောကြားတော်မူအပ်ပါသည်အရှင်ဘုရားသောသုလကာမဝိရင်္ဂသုတ်တံတရားဒေသနာတော်များ၌ဘုန်းတော်၆ပါးနှင့်ပြည့်စုံတော်မူသောသာဗေညုမြတ်စွာဘုရားသခင်သည်ပတ္တဝါတော်၏အသက်ရှိကြောင်းဖြစ်သောကံအသက်တူကြောင်းဖြစ်သောကံ ဒီကံနှမျောတော့ဘယ်တော့လင်ဝေပါ၍ဟောပြတော်မူခဲ့ပါသည်ငါရှင်။ဘုသုလကမ္မဝိဝေငါသုတ်တံဒေသနာတော်များ၌သာဗေညုမြတ်စွာဘုရားသည်ဣဒမနဝေကေသောဣတိဝါပုရိသောဝါပါဏာတိပါတိဟောတိလုတ္တောလောဟိတပါဏိအစရှိသည်ဖြင့် သူပါလူလေဤလောက၌အချိုးသောမိမအချိုးသောယောက်ျားသည်သူ့အသက်ကိုသတ်လေးရှိပါပေသည်။
yang dan lo zin nalong si badi, le nai gui tan ye ye si la badi, khan zin lo san da wadu nai tan a jen ke me di si vi, ban a di ban da du si ai mu go pi vi ni badi, to ban a di ban da du si ai da ma di, du di bia jue zi lun di ma nao ka la we, Magong no dudu ilaya be niriya do yao ya badi. Obana di bada kanye swanjao be niriya bongdo. Ngeye bongdo cha yao ya badi. Akeye ngeye bongdo ma cha yao be. Lubye lo kado. Dabado abarabari ya kudo kanye chao panje chao. Lubye loka do akeye yao se gamu. Todu bhyuge do banadi bada du se ayamu jao. Yi lubye loka na yate shtu jim che ya badi. Duwa lulem banadi bada mu diga. Banadi bada du se yai diga. Ate tu jing u chi si ta to ma kong no mi sa jing pa di pa pa pi di. Tu pa lu len tu ma ta pa. Yi lo ka na ya chu to. Am yu kong ta mi am yu kong ta tu di pa na di pa ta tu si ai ku siang yi. Pa na di pa ta tu si ai ku pe sha yi. Tu ate ku ta chen ma siang sha ja pa kong di. Om yu gong da yu gong da mi do di ku khan da bya jwe su de di ma nao ka la we. Gong no du do ila ya na yua du yao jya ya ba gong di. Ake yu na yua du ga di du me yao si me yao pe. Lu bi lo ka du ba di da ne di ne ka yao di si do. To bo go du di ayu ka pa long di na ino. Shiliya do ade shi java vidi. Dupa lulim banadi bada ma shao jenye ni hudo tu sarai diya di. Ade shiliya jengo chepo aze da di. Gaumya do tamma pati veda chepa vidi hu. Gave nyumya swabhiya di. Lubi lo ga veta dawadu. Ate du jing mu chi si dando agudu kam. Ate shi jing mu chi si dando agudu kam na padu go. Se jya kwe jya jya taro mu ke vadi ya shen vya. To su la kama hui venga to dandiya lezana ro miya nai ta venyu niya swa vya vikini. Bhadavaro yi nāyoga kēshenji jamājīn gōpī sīrātokā. Bhadavaro yi nāyoga miyābhyājīn jamājīn gōpī sīrātokā nukho. Vedo līngvībhāng kvējāyue pōtīyāra mūgē vādhani ngāshīn. Kodhūrā kāma vīvēngā dhūdhāndi nārādhūnyā nāyitā vēnyūnyā svābhyādi īrāmānuā ekvīsā. Ediwa buri dova sadana vihede ka sadi koho diya sashi dipshen. Duba lule ilo ka nai. Ashuto mima yao jadu di. Duda pesa sada wadu go. Lepshen dola kao. Gepshen dola kao. Dole ngamshen dola kao. Dale ne sadi pshen dola kao. Uda Pesa Bimba Aung Jiman Nita Dato Dabo Shivabhi. Todo Uda Pesa Bimba Nwane Aung Jiman Nita Dato. Vihe Thaka Akudo Kaan Swanjao. To Vihe Thaka Akudo Dama Mima Yau Jati Sudipya Jwiti Luni Ma Nau Kalawe. Abbe Dugati. Ngaye bhoong nai pati tani kanyi ya vadi. Ageyu ngaye bhoong nai maka yao pe.
อัปปะราปริยากุโธกันตะบาบาท่องปันเจจองลุจีโลกะโตยောက်สีกามุโพธุตุรวาโตอัญญมันนิเสกะโตวิเหตาอกุโธกันสวัญญ์ลุจีโลกะเวอนายโกกะมะปะเจมะจังมาเจนดิหุโตอจุติยาอจุติยากุขันธายะบาติ ตุบะลุเลนตุรวาโตอัญญมันนิเสชินติหุโตวิเหตาอกุโธกันเตยาติกาอนายโยกันมะปะจิงมะจังมาจิงยะมะจังมาจิงโหผิดสีตะโตผ่องปะมาหยินโตจิงปฏิบาผิดบาติตุบะลุเลนอีโลกันไหอจุโตอะมโยกังตาอะมโยกังตะมีโตติ ดูตะเพสะตัตตวาทุอะเล่ผิ่นโดละกองเก้ผิ่นโดละกองทุกข์เล่นมาผิ่นโดละกองตะสงตะคู่เล่นผิ่นโดละกองจิ้มมันนี้แต่หมู่บ่มะปิบาลีโทตุหุยิงตาอากุโตติยามะช่างชะลีชี้จาโดอมุกองตาอมุกองตะมีติสุติปัญจุยเสลวนนี้มะนอกกาละเว นายวาสุกติโตยောက်ยาบาติอเกยฤดูปีโลกะ၌ปฏิทานิตีนิยะติชิมุโทวิหิงตาอกุโตติยามะช่องชะฤอวิหิงตาธีหุโตกุโตติยาหุปวาญญาอาทุกข์เกโตมิโกงตามิโกงตมิติอนายโยกะกินเส็งจังมาจิงกုံนึ่งปิสงแก่บาเปติตุบะลุเล อวิหิงสาโคตตุตบะโตอะมะญีมะมะนึกเสร็จจินติอนาโยคะกินชินญ์จังมาจิงโหผิดเสดตอกองยะตออะจิ่มปฏิบาผิดบาเปติหุตาเวญญุญะสวะพะยาติตันตวาโตอิอนาโยคะกินชินญ์จังมาจิงโหผิดเสดตอปุโรกัง อนาโยคะทุโยจินมะจังมาจิงโหผิดเสดตอกุโตกังเสยพยาพวยจาปยตาโรมูเกบาติอะเช่นพยาโทสุลกามาวิเวงะตุฏฐันตยะเดธนาโรมยานัยตาเวญญุญะสวาริยะตะเกณีตัตตวาโรอิโยเยอะเช่นอะลาวะติเนจิงโหผิดเสดตอกัง ตวารอีโยเยอะเส้นมะลาวะมะตินเนจิงอายุอะเส้นโสวาจิงโหผิดเสดตอกานโตโกตะเวโรลินเวบังควยจาฤหอปะรอมุเกบาวะนีงาจิงโหสุลกามาวิเวงะตุฏฐันติสระโตญาณะตะเวญญุญะสวาพะยาติอีรามันตวาเอกิโสเอติวาปุริโตวาโกรณโหติอุปายาตะบะหุโลอะสาชิติเพียง ตุบาลุเลนอีโลกะ၌อโจทอโยนิโตมนัตติกาละมะชีจาโตเมิงมายอกจาติอะเมถั่วลิชิบาเปติตุตะบาโตอะปูบังอังนิเตลิชิบาเปติอะนีเงญะตุตะบาโตกะเปียวติโกเปญยังมงมีจะปะมานะเกโต ลุนซวลุนซวอเมถั่วลิชิบาเปติอเมถั่วเช่นเยมาเจมะเน็ดแต่เช่นโกทิ้นซวปิฏฐะบาเปติตุบะลุเลนอีซวอภีโตอเมจีโตปุคคติโทอเมจีมุโตอังคุโตทุสยายกันยอกสุติปัญจวยเตลุนติมะนอกกาละเว นายเยบุญโนจะยอกยะบาติอเกยฤอัปปะราปริยะกุโตกันท่องมาทะเพ็งนายเยบุญโนไม่จะยอกเวลุปีโลกะ၌ปฏิสันติตีนิยะสีกามุโทปุคคติโทภวะกะสีภูเกโตอเมถั่วเช่นอเมจีเจนติหุโตอังคุโตกันยอก อายุวะเส้นมะละบะจิงเพียะบาติตุบะลุเลนอะเมถั่วจินติกาอายุวะเส้นมะละบะจิงโหผิดเส
jati makong no ajin pati pa babedi. Suva lulen su madhava ilo ganai. Acho do yoni do manati kara nebji do no. Amyu gong da mi do di. Amya twa ching kinya babi gongi. Uban ching kinya babi gongi dvado duroga. ญาสวาเป็นมคันไหนมวยยาจิตสกาอภโยจาจาบาดอลิอเมกุตุเตภีคันลิชิยาบาบีติรูปะลุเลอีตุอเมดอตาหูเปชะฤติภีคันญินคันติติยาโกปวามะดอญูกังตาญูกังตะมีติสุติปะจุยเตลุนติมานอกกาละเว ကောင်းသောသူတို့ဤလာရ၌ရွာသူဂတိကိုရောက်ရပါသည်အကယ်၍လူကြည်လောကဝေတပံဘဝပတိတန်ဤနေပြန်လင်းလီသို့သူသီးခဏ်ခြင်းတည်းဟုသောကောင်းမှုကုသိုလ်ကံဤအနုဘောကြောင့်သူမတူတံတင့်နေလာပါသောအစဉ်နှင့်ပြည့်စုံရပါပေသည်သူပါလူလင်မမျက်မထွက်သီးခဏ်ခြင်းတည်းဟုသော ကောင်းမှုကုသိုလ်တရားတွေကရုပ်ရည်အစင်းလာပါခြင်းကိုဖြစ်စေတတ်သည့်ကောင်းမြတ်သောအကျင့်ပတိပါဖြစ်ပါပေသည်ဟုသာဝေညုမြတ်စွာဘုရားသည်သံတော်တို့ရုပ်ရည်အစင်းတင်းနဲ့လာပါခြင်းကိုဖြစ်စေတတ်သောကုသိုလ်ကံသံတော်တို့ရုပ်ရည်အစင်းမလာပါခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဤနှစ်တန်းတို့ကို ဝေဘံခွေရာဟောကြားတော်မူအပ်ပါသည်အရှင်ဗျာသောသုလာကံမဝိဝေငါသုတ်တံဒေသနာတော်များ၌သာဝေညုမြတ်စွာဘုရားသခင်သည်ဘတ်တော်အားတော်ဤအချွေအရာနောက်လိုက်အချွေအရာပေါ်များ၍အချင်းယဝတကောအနုဘောကြီးမာခြင်းနောက်လိုက်အချွေအရာနှိပါ၍အချင်းယဝဩဇာ နိဗ္ဗာန်တို့ကိုဖြစ်စေတာသောကာဏမျိုးတို့ကိုအဘယ်သို့လင်ဝေပါ၍ဟောကြားတော်မူခဲ့ပါသနည်းငါရှင်ဘုသူရကမ္မဝိပင်္ဂသုဒ္ဓံဒေသနာတော်များ၌သာပင်ညုမြတ်စွာဘုရားသည်ဣဒာမနဝါယိကိသောဣဒီဝါပုရိသောဝါဣဒာမနကောဟောတိယသရှိသည်ဖြင့် သူပါလူလင်ဤလောက၌အာယောနိသောမနာတိကာရအရင်ကရှိကြသောအချို့သောမိမ္မာရောက်ကြသည်သူတို့ဘာတို့ဤလတ်လာဘပူသောသက္ကာရအယုသိပြုခြင်းကရုကာရအလေးအမြအပြုခံရခြင်းမာနနာရှိခိုးခြင်းဝန္ဒနာပူသောခြင်းပူဇနာတို့၌ မနာလူဝန္ဒူသောစိတ်နှလုံးရှိကြပါပေသည်သူပါလူလင်ဤစွာပြီသောသူတော်သူဤလာဘသက္ကာရသီလောကအစရှိသောကောင်းသောပြည့်စုံခြင်းတံပတ်တိတို့၌မနာလူဝန္ဒူဣဒ္ဓတရားစီပွားခြင်းတည်းဟုသောအကုသိုလ်ကံကြောင့်ဒုမိမ္မာရောက်ကြသည်သူတည်ပြွေသေးလို့နေမှာနောက်ကာလဝယ် အေဘုံတို့ကောက်ရောက်ရပါပေသည်အကေရပရပရိယကုသိုလ်ကံထောက်မှသဖြင့်လူပြည်လောကနိုင်ဘဝပတိတန်ဒီအကေရွေးတည်နေစေကားမူထိုဣဒ္ဓတရားပွားများကဲ့သောအကုသိုလ်ကံရှင်ပုဂ္ဂိုလ်သည်ဤလူပြည်လောကနိုင်နောက်လည်းအချွေးယံနိဗ္ဗာန်ခြင်းတကူအရှင်ယဝနိဗ္ဗာန်ခြင်းတည်းဟုသောအပိသကကို အဘိဓကပြတိယတို့ကိုခံစားရပါပေသည်သူပါလူလင်သူတော်တို့၏စီစဉ်ခံစားကိုမမြင်နိုင်တညူစုစုရှိခြင်းတည်းဟုသောဣဒ္ဓအကုသိုလ်တရားသည်တကူအရှင်ဝါနိဗ္ဗာန်ခြင်းအချွေယံနိဗ္ဗာန်ခြင်းကိုဖြစ်စေတတ်သည့်မကောင်းသောမိစ္ဆာပတိပါဖြစ်ပါပေသည်သူပါလူလင်ထိုမှတပါဤလောက၌ ယောနိသောမနတိကာရာယင်ခံရှိကြသောအမျိုးကောင်းသမီးအမျိုးကောင်းသားတို့သည်
သူတော်ဘာသူဤလတ်လာဘသူတော်ဘာသူဤပူဇော်သက္ကာရသူတော်ဘာသူဤအယူသေးပြုခြင်းကရုကာရမြန်လို့ခြင်းမာနနာရှိခိုးခြင်းပူဇော်ခြင်းလေဟုသောသူတော်ဘာသူဤသံပတ္တိ၌ယူစုဆောင်မြောင်းခြင်းမနာလိုခြင်းဣဒ္ဓတရားကိုပယ်ရှားကြပါပေကုန်သည်ဣဒ္ဓတရားကိုဟန်တာကြပါပေကုန်သည်ထို့သို့ဣဒ္ဓတရားပယ်ရှားဟန်တာကြသောမျိုးကောင်းသာမျိုးကောင်းသမီးတို့သည်သုတိပြည့်ကျွေးသေးလွန်းနေမှနောက်ကာလဝယ်နတ်ရွာသူဂတိသို့ရောက်ကြရပါပေသည်လူကြည်လောက၌ဘဝပฏิသန္ဓေဒီနေပြမာလိထိုဣဒ္ဓတရားကိုပေရှားသောအမျိုးကောင်းသာမျိုးကောင်းသမီးအပေါင်းတို့သည်အကျွေးရန်ပရိသတ်များပြခြင်းတကူအရှင်ဝါကြည်မာခြင်းတည်းဟုသောအကျိုးတရားတို့ကိုခံစားရပါသည်သူပါလူလင်သူတော်ဘစီစဉ်ကိုမညှို့သူတော်ဘစီစဉ်ကိုမမြင်နိုင်ရို့အညူရင်ညူ၍ညူစုဆောင်မြောင်းခြင်းဒီဟုသောဣဒ္ဓတရားမှလွတ်လွတ်ရှောင်ရှားခြင်းဒီဟုသောကောင်းမှုကုသိုလ်တရားသည်တကူအရှိန်ဝါကြီးမာခြင်းဒီဟုသောမဟိသက္ခဂုံကိုဖြစ်စေတတ်သောကောင်းမြတ်သောအကျင့်ပฏิပတ်ဖြစ်ပါပေသည်ဟုသာဝိညုမြတ်စွာဘုရားသည်အကျွေးရန်နောက်လိုက်များပြခြင်းတကူအရှင်ဝါကြီးမာခြင်းကိုဖြစ်စေတတ်သောကုသိုလ်ကံအကျွေးရန်နောက်လိုက်နှီးပါခြင်းတကူအရှင်ဝါနှီးပါခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဤနတ္တတို့ကိုဝေဘုံစိတ်ပြဟောကြားတော်မူခဲ့ပါသည်အရှင်ဗျာသောသုလကာမဝိဘင်္ဂသုတ်တန်တရားဒေသနာတော်များ၌သာဝဉ္ဇဉ်မြတ်စွာဘုရားသခင်သည်တတ္တဝါတို့၏စီစဉ်ဥစ္စာပေါ်များ၍ချမ်းသာကြွယ်ဝခြင်းကိုဖြစ်စေရသောကံတတ္တဝါတို့၏စီစဉ်ဥစ္စာကြာပါ၍ဆင်းရဲနှွမ်းပါခြင်းကိုဖြစ်စေရသောကံတို့ကိုအဘယ်သောလင်ဝေဘံခွဲကြ၍ဟောကြားတော်မူခဲ့ပါသနည်းငါရှင်သောသုလကမ္မဝိဘင်္ဂသုတ်တံဒေသနာတော်များ၌သာဝေညုမြတ်စွာဘုရားသည်ဤဓမ္မနဝယေကိသောဣတိဝါပုရိသောဝါနာတာတာဟောတိသမနတဝါပြာမနတဝါအာနံဘာနံဝဋ္ဌံယာနံမာလကန္ဓဝိလေပနံသေယဝသထပတိပိယံသရှိသည်ဖြင့်သူပါလူလင်ဤလောက၌ယောနိသောမနာတိကာရမရှိကြသောအချို့သောမိမယောက်ျားသည်ယဟန်ဘုံနာသူမြတ်မြတ်အားဇာဘွယ်တောက်ဘွယ်ဝုတ်ဘွယ်ယင်းမျိုးမျိုးပန်းနန္တာနန္တာပြောင်းအိယာနိယာကြောင်းစီမိတိဟုသောလူယံလူဘောဝတ္ထုစေပါတို့ကိုတရားတခါမြတ်မလူမတန်းပဲမလူမတန်းမိပဲရှိခဲ့ပါသည်ထို့သောအလူဒါနာလုံးဝမရှိသောပုဂ္ဂိုလ်သည်သူတည်ပြတ်၍ထို့သောအလူဒါနာလုံးဝမရှိသောပုဂ္ဂိုလ်သည်မလူတန်းမှုကိုအကြောင်းပြု၍အကုသိုလ်ဒုစရိုက်တရားတို့ကိုသာလင်စီဘူးပွားများခဲ့ပါပေသည်သူအကုသိုလ်ဒုစရိုက်တရားတို့ကြောင့်သူပုဂ္ဂိုလ်သည်သုတိပြကျွေသေးလွန်ဒီမနောက်ကာလဝယ်မကောင်းသောငရဲဒုက္ခတိတို့ရောက်ရပါသည်ကုသိုလ်ကံပရာပရိယာကံဟောင်းထောင်းမာ၍လူပြည်လောကသို့ဘဝပฏิသန္ဓေကဲ၍ဒီနေစေကာမူရှေးအတိတ်ဘဝကလူပွဲဆဲရဝတ္ထုတို့ကိုမလူခဲ့ခြင်းဒီဟုသောအကြောင်းကြောင့်လူကြီးလောကဝယ်စည်းဝါးဥစ္စာခေါင်းပါခြင်းဆင်းရဲနှွမ်းပါခြင်းဖြစ်ရပါသည်သူပါလူလင်အတိတ်ကနေရဘဝကလူဝယ်ဆယ်မျိုးတို့ကိုမလူရဲ့မတန်းရဲ့မပေးရဲ့မကန်းရဲ့ခြင်းမေစရိယာတိဟူသောအကုသိုလ်တရားသည်ဤဘဝဝယ်စည်းဝါးချမ်းသာနိဗ္ဗာန်ခြင်းဤဇီဝချမ်းသာနိဗ္ဗာန်ခြင်းဤအကြောင်း
ชีวะฉันตานิวาจินผู้ผิดเสียจัดတော့มะกองတော်เมษาปฏิบัติဖြစ်ပါပေသည်ตุบะลูเลอีโลกันไหนอโจတော့โยนิโตมนัตติการะเนี่ยปี่ตรงတော့မျိုးကောင်းသားမျိုးကောင်းသမီးသည်မိမိတို့၏နောက်သူလိုက်ပါစေတတ်တော့อนุกามิกะชวยโอ้ผู้မျိုးนั้นอั้งหุโยนิโตมนัตติการิ โยนิโตมนัตติการะอะยังกัมภิอลูกังปุคคุยังบุงนาตุอาสาบวยกุละกังตอกบวยกุละกังวุบวยกุละกังวีนาสาชิโตยินยถากุละกังปังนันทานันทาเปียงกุละกังเอยานิยาจ้องสีมีกุละกังอีสวาปี้โตลูบวยเสยยะตุโกตระจีปูหลู่ทั้งปุโดลิสิบาปี โทตุทานะอัญญ์ဖြစ်ပါသောအမျိုးကောင်းသားမျိုးကောင်းသမီးသည်ထိုဒါနကောင်းမှုကုသိုလ်ကံကြောင့်သူသည်ပြည့်ကျွေသေးလွန်စီမနောက်ကာလဝယ်နတ်ရွာသူဂတိတို့ရောက်ရပါသည်လူပြည်လောကနိုင်ဘဝပฏิသန္တိဒီနေသောအခါလေးထိုဒါနကောင်းမှုကုသိုလ်ကံဤအနုဘောကြောင့်သူမတူတံလောက်ငံကုန်လုံးပြည့်စုံကျွဲဝါသော อตนอปะอสงอสงสีเถิงจันทารุเนี่ยปี่สงมาดิทุบาลูเลนทานากอมหุกุโตเตยาติกาอตนอปะอสงอสงสีเถิงจันทารุโกชิเสตัตโตก้องญาโตอัจฉิปฏิบัติဖြစ်ပါเวดีหุอาเวญญุญญะสวาพยาติอีลุปิโลกเวตัตตวาทุอิ ဇီဝဥစ္စာနေပါရှင်ရွန်ပါခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဇီဝဥစ္စာများပြခြင်းကိုဖြစ်စေတတ်သောကုသိုလ်ကံဤနှစ်တန်းတို့ကိုဝေဘံသိပြဟောကြားတော်မူအပ်ပါကုန်သည်အရှင်ဗျာသောသုလကမဝိဘင်္ဂသုတ်တံဒေသနာတော်မြတ်၌သဗ္ဗညုမြတ်စွာဘုရားသခင်သည် ตัตวะรออิยิญญาตออัจฉตามโยไนฉิจิงโกผิเสราตอกังยุ่นเหน่งตออุตตังสามโยไนฉิจิงโกผิเสราตอกันโตโกอเวตอเลเวบังควยจาฤหอจาตอมุเกบาวะนีงาจิงโหสุละกามาวิเวนะตุฏฐันเดสนาโตญาณไนตะเวญญุญญะสวาพะยาติอีธรรมะนวะ เอกสวยดีวากุริโนวาทาโตอดิอติมานิยะสาชิติภิญทุกาลูเลอีโลกะนะโยนิโตมนาติการะมะชิโตอโจโตเมมะหยอกจาติมังมานายะสาอะภิญแค่ทังวาติอะลุ่นอะลุ่นมิมิโกโกอะเถ็งจียะบาปิติชีโกเตนโนปุคคโกโกลิมะชิโกบา ခရီးဥโจသူတဲ့သောပုဂ္ဂိုလ်ကိုခရီးဥမโจသူပဲဖြစ်ခဲ့ပါသည်နေရာပေးခြင်းသာထိုက်သောပုဂ္ဂိုလ်ကိုနေရာမပေးပါလံခရီးပေးခြင်းသာထိုက်သောတကြီးရွယ်ရင်ဂုံသိခာကြီးမသောပုဂ္ဂိုလ်တို့အားလေလံခရီးကိုမပေးပဲနေပါသည်အယုသူပြုတဲ့သောပုဂ္ဂိုလ်ကိုအယုအသေးမပြုအလေးအမြပြုတဲ့သောပုဂ္ဂိုလ်ကိုအလေးအမြမပြု ญาณโนเตนโนปุคคโกมะญาณโนกุโสเตนโนปุคคโกมะปุโสเวสิบาเปติทุบะลุเลอีสวาภีโตมังมานาจีจินติหุโตอะจองจองโทตัตตวะติสุติปัจจุยเตลุนิมานอกกาละเวอะเปทุกขะตินิริยะนะเยสุกะยอกยะบาติอะเกยอะปะระปะริยากุโสกันหองท่องมะทะภิญ ลูกีโลกะเวบวบปฏิตันติทีนี้ยะเปญมาโดยทีโทโตสโบอชิโตมัมมานาจีบวาโดปุคคโกติยุญญันโตดุสันนามิวะสาชิโตอะญูไนตาลินผิดบวายะบาติทุบะลุลินมัมมานาเกฏัญญินติหุโตอากุโตเตยาติกายุมมาโตอะญูไน ชิสิดัตติมะก้องโตอัจฉิปฏิภาဖြစ်ပါပေသည်ဥပါလူလင်းထိုမှတပါဤလောကနှင့်ယောနိသောမနာတိကာရာခြင်းခံရှိကြသော
อมโยกังตะมีอมโยกังตาดิชิโคเตนอปุคคโกโกลิยุเตญญะโลชิโคบาเปติขยิอุโจโซเตนอปุคคโกโกลิขยิอุโจโซบาเปติเนยาเปจินตาไฉดอกุณาอุริวะยะอุริปุคคโกโตอาลิเนยาติยุตะเปเปกะบาเปติ ลังกะรีเปเตนอกุณาวุฒิวะยะวุฒิปุคคโกโตอาลังกะรีเปเกบาเปติปิฏฐายโตปุคคโกอโยเตปิฏฐาเปติอะเลอะเมปิฏฐายโตปุคคโกอะเลอะเมปิฏฐาเปติญัณโนไฏโตปุคคโกญัณโนบาเปติปุโซไฏโตปุคคโกปุโซบาเปติสุภาลุเลนโทโตตออะเมโกังตะอะเมโกังตะมิติ อโยอะเตปิฏฐุจินมัมมานะนิบาจินติหุโตก้าวมุกุโธกังจังสุติปัจจุยเสลนนิมานอกกาละเวเทวกตินัยปฏิตันเนจีนิยะบาเปติลุจีโลกเวบวะปฏิตันเนจีนิโตอคานัยลิโธกุนิวาตะนิมานะเมงคลาเตยะเนปิสงโนอโยกังตะอโยกังตะมีติ เมญโญปุญญาญโญอัสสาชิโตญิญญะโตอญุไนตะเลบวะปฏิตันติติเนยะบาเปติสุภาลุเลมัมมานะเตยะโกติจะยินติหุโตก้าวมุกุโธเตยะติกะญะโตอญุไนผิดพวาสีตะเตก้าวมุก้าวญะโตอจิปฏิปะบาเปติหุสาเมญุญะสวาเปยาติตันตวาทุอิ ยันโตอญุไนผิดสีตันโตก้าวมุกุโธกังยุญญันติโทสันดาอาสาชิโตอญุไนผิดสีตะติมะก้าวมุอกุโธกังอีนันตันโตโกวิบังควยจาโหจาโตมุอัปปากุงติยะชินพะยาโตสุลากามาวิเวงะตุฏฐานเทศนารามยานัยตะเวญุญัสสาพะยาติกินี ปัตตวาโรอิอติอะเลมัญญัญปัญญาจีมาจิงโกผิดเสียราโตกังปัตตวาโรอิอติอะเลมัญญัญปัญญาเนบาจิงโกผิดเสียราโตกังโตโกอเบโตเลวิบังควยจาฤยโหจาโรมุเกบาทะนีงะจิงโกสุลกามาวิเวนาสุฏฐานเทศนาโตญาณัยตะเปญุญญะสาพะยาติอิระมานวะเอ็งเกโตอิติวากุริโตวา ตมนาวาปยามนาวาอุปาทังกมิตวานาปริโพธิตาโหติเกยมันติกุตลังเกยากุตลังสาชิติภิกขุบาลุเลอีโลกเวอายุนิโตมนติตาระอะยิงังชีจะโดอชูโตเมมะยอกจะติเบญญาชีโตยังปุญญาตุมนตุญัตตุทันโตชิงกะปีเลเกยมันติกุตลังวะชินพะยา อเวเตยาติอภิเมชีโตเตยากุโธเตยาผิดปาตะนีอเวเตยาติอภิชีเวมะกองโตอจูโหเปตันเตยากุโธเตยาผิดปาตะนีอเวเตยาติอภิชีโตเตยาเวเตยาติอภิเมชีโตเตยาผิดปาตะนีอเวเตยาติมีเวอะโตเตยาเวเตยาติมะมีเวอะโตเตยาผิดปาตะนีอเวเตยาโกตะปิโรปุติชีโตชีลียะสาโตนิญญะ อคังกาละปัดลงอโจแม่อสีบวาแม่ผิดบาอันนี้อเบนโตตะบอชีโตเตยาโกตะบี้โตไล่ซะปิ่ลุติชีโตชีลียะซวาโตนิญญ์ปัดลงสีบวาฉันดาผิดผู้ยังผิดบาตะนี้หุเมญญะญิ่งเลี่ยวทาจินซุยนุยจินโกอะเล่นมะปิ่กะบาโพธุกุโธอกุโธสติโก เมียนเสียวท้าซื้อนุ่ยจึงอเล่นไม่ရှိတော့อเล่นไม่ปิ๊กแก่တော့ปกโกดีสุติปัจจุยเตลนนี้มานอกกาละเวก้าวหมู่ไม่ก้าวหมู่โหมญะไม่ติทะဖြင့်ไม่ก้าวหมู่ไม่ทาเรดิไม่ทาถึงกะบาสาชิတော့ไม่สามะเกนดูโกตาไล่มามีแก่ทะဖြင့်สุติปัจจุยเตลนนี้มานอกกาละเวนิริยะโกโตงเยพงโตสุติปะ ปฏิตันเนติณีกายอยะบาโตติอเกยยะปราปริยากุโธกันท่องมะทะเพลุจีโลกะไนบวะปฏิตันเนติณียะบาโตลิ
ထိုသို့ကုသိုလ်အကုသိုလ်တရားတို့ကိုကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမေးမြန်းခြင်းစူးစမ်းခြင်းဆွေးနွေးခြင်းအရှင်းမရှိသောပုဂ္ဂိုလ်သည်ပညာနိဗ္ဗာန်အန္တဘာလပုဂ္ဂိုလ်ဖြစ်ရပါသည်သူကလူလင်ကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမမေးမြန်းမဆွေးနွေးမဆုံးစမ်းခြင်းသည်ပင်လျှင် ဤလူကြီးလောက၌ပညာနိဗ္ဗာန်ကိုဖြစ်စေတတ်တဲ့အကုသိုလ်ကံဖြစ်ပါပေသည်။သုဘလူလင်ထိုမှတပါဤလောက၌ချူသောယောနီသောမနတိကာရဓကံကောင်းမွန်သောအမျိုးကောင်းသမီးအမျိုးကောင်းသားသည်ပညာရှိသောယဟန်သူမြဘုံနာသူမြတို့ထံချင်းကပြည်လင်ဟိုအရှင်ဖျားတို့ကုသိုလ်တရားဟူသည်ရဲ့ဘယ်တရားဖြစ်ပါသနည်းဘယ်တရားသည် အကုသိုလ်တရားဖြစ်ပါသနည်းဘယ်တရားသည်အပြည့်ရှိပြီဘယ်တရားသည်အပြည့်မရှိပါသနည်းအဘယ်တရားသည်မိဝဲအသောတရားဖြစ်ပါသနည်းဘယ်တရားသည်မမိဝဲအသောတရားဖြစ်ပါသနည်းတပြည့်တော်သည်ဘယ်ပုံဘယ်ပန်းလိုက်နာပြုခြင်းသည်ရှိသောရည်လျားစွာသောနေခြင်းဘလုံးအစည်းဝါမဲ့ချမ်းသာမဲ့ဘူးရန်ဖြစ်ပါသနည်းမြည်သူမြည်ပုံမြည်ပန်းကောင်းမြတ်သောမဲ့ကင်လံဖြင့် ဤသို့ကျင့်ကြံပွားများအားထုတ်သည်ရှိသောရည်လျားစွာသောနေခြင်းပါလုံးစည်းဝါးချမ်းသာဖြစ်ဖွယ်ရာဖြစ်ပါသည်ဟုမေးမြန်လျောက်ထားစုံစမ်းစဉ်းစားလေ့ရှိပါပေသည်ကုပါလူလင်ဤသို့ကောင်းမှုမကောင်းမှုကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမေးမြန်းစည်းစစ်လျောက်ထားဆွေးနွေးစုံစမ်းလေ့ရှိသောမျိုးကောင်းသာပုဂ္ဂိုလ်သည်ရှောင်းရမည်တရား ပွားများရမည်တရားကိုပိုင်ချစွာသိပါသည်သိသည်ရတိုင်းရှောင်းအပ်ဖေအသောတရားတို့ကိုရှောင်းနှင့်ပေးခဲ့ပါပေသည်ပွားသင်ပွားတတ်သောတရားတို့ကိုပွားများအားထုတ်ပါပေသည်ထို့သို့ပေသင်သောတရားတို့ကိုပယ်ရှားပွားသင်သောတရားတို့ကိုပွားခဲ့ခြင်းဖြစ်သောအကြောင်းကြောင့်ထိုအမျိုးကောင်းသားမျိုးကောင်းသမီးသည်သူတည်ပြည့်၍သေလွန်သည်မှနောက်ကာလဝယ် နယောသူကတိ၌ပတိသန္တိဒီနေကရောက်ရပါတော့သည်လူပြည်လောက၌ဘဝပတိသန္တိဒီနေရလင်လီသူမတူရန်ထက်သန်သောပတိပညာအမြင်နှင့်ပြည်သူမှာတော့သည်သုဘလူလင်ဤစွာပြည်သောအတိုင်းကုသိုလ်အကုသိုလ်အစရှိသောတရားတို့ကိုမေးမြန်းစီစစ်ထောက်လန်းဆွေးနွေးစုံစမ်းခြင်းဒီကဤလူပြည်လောကဝယ် ဥမတူရံပฏิဘာညာမြင့်ကြီးပွားခြင်းဤအကြောင်းပฏิဘာညာအမြင်တို့ကိုဖြစ်စေတတ်သည့်ကောင်းမြတ်သောအကျင့်ပฏิဘာဖြစ်ပါပေသည်ဟုသာဝေညုမြတ်စွာဘုရားသည်သန္တဝါတို့၏ဉာဏ်ပညာကြီးပွားခြင်းကိုဖြစ်စေတတ်သောကုသိုလ်ကံဉာဏ်ပညာခုံးပါခြင်းကိုဖြစ်စေတတ်သောအကုသိုလ်ကံဤနတ္တတို့ကို ဝေဘံခွဲကြဟောကြတော်မူခဲ့ပါသည်အရှင်ဘုရား